ချင်းမျိုးသားတက် CNF ပေါ့နော်ချင်းမျိုးသားတက်မလို့ CNA ကပြီးခဲ့တဲ့ရက်ပိုင်းကပြောတဲ့အထဲမှာဆိုရင်ပေါ့နော်ချင်းပြည်ရဲ့80ရာခိုင်နှုန်းလောက်ကိုချင်းတော်လည်းအဖွဲ့တွေကထိန်းထားနိုင်ပြီဆိုတာမျိုးပြောတယ်ပေါ့နော်ဒီပေါ်ချင်းလူလူကြားအငင်းပွားစရာတွေဖြစ်ခဲ့တာလဲကျမတို့ကြားရပါတယ်ဒီပေါ်ချင်းကြီးနာအောင်မဟာမိတ်အဖွဲ့ဘက်ကရောဗာများပြောချင်ပါတယ်ရှင်တကယ်တကယ်မြို့နယ်အရာကြံသေးတာဆိုတော့ဟာခါရဲ့ထန်ဒလန်ရဲ့ဖလမ်အတီဒီမင်တာကမ်ပလက်ဒီမြို့ပေါ်ယုံလေးလောက်ပဲလေ CNF CNA နဲ့အဖွဲ့တွေကကြတော့ကျွန်တော်တို့ဟိုမှာစိတ်ကောင်းစင်းနဲ့ပူးပေါင်းတယ်ဟိုဒါဟိုချိတ်ဆက်စကားပြောရင်မှတခြားတော်လှန်ရေးအဖွဲ့တွေကိုစိတ်ကောင်းစင်းနဲ့ပူးပေါင်းပြီးတိုက်ခိုက်တာလည်းရှိတယ်ဆိုတော့ကျွန်တော်တို့ချင်းတော်လှန်ရေးလက်နဲ့ကိုင်လို့ရောပြောလို့ရသေးရဲ့လားဆိုတော့မေးခွန်းထုတ်ဆရာတော့ရှိမယ်ခင်ဗျဒါပေမဲ့ချင်းလက်နဲ့ကိုင်အဖွဲ့တွေအကုန်လုံးကတော့ဟိုဒါ CB ကော CC ကောအကုန်လုံးပေါင်းလိုက်မယ်ဆိုရင်တော့အဲကျွန်တော်တို့အားလုံးပေါင်းလိုက်ရင်80ရာခိုင်နှုန်းလောက်ထိန်းချုပ်လို့ရတယ်ဆိုတော့ဟုတ်ကဲ့အဲ့လိုမျိုးတော့ပြောလို့ရပါတယ်ခင်ဗျချင်းကြီးနာမဟာမိတ်အဖွဲ့တွေတင်ထားတဲ့နယ်မြေချင်းမျိုးသားတက်မတော်တင်ထားတဲ့နယ်မြေတွေကရောဘလို့များရှိလဲစခန့်ရီတက်ကတော့ဒီဟို CNF CNA ပူပေါင်းတဲ့ဖွဲ့တွေတင်ယူတဲ့စခန့်ရီတက်ကနည်းနည်းပုံများပါလိမ့်မယ်အဲအဲ့ဒါတော့ပြောလို့ရတယ်ဒါပေမဲ့နယ်မြေအခြေအဝန်းရဆိုရင်တော့ဟို CB ဒီထိန်းချုပ်ထားတဲ့ကျေဝင်းကပုံများတယ်ရှင်းပြတဲ့ဒီပြည်နယ်လုံးမှာ6မြို့နယ်ထဲမှာကဟိုကျွန်တော်တို့ black wall ကိုတော့လောလောဆယ်ခဏဖယ်ထားလိုက်အောင်မလဲနော်ဘယ်လိုမျိုးအဲ့လိုမျိုးမှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ CB area ကအများကြီးပိုကျဲတယ်ပေါ့ဟို CB area မှာလည်းပဲစစ်ကောင်စီလုံးဝမကင်းစင်သေးတာရှိတယ်ဥပမာ flam တို့ mintat တို့ဒီတွေမျိုးပေါ့နော်အာ CNF CC area မှာဆိုလဲ CC area ကဟာခါထန်တလန်မှာပေါ့နော်အဲ့ဒီမှာလည်းပဲဘယ်လိုပြောမလဲစစ်ကောင်စီလုံးဝမကင်းစင်သေးတာတော့ရှိတာပေါ့အခြေချစစ်ပြူဟာတို့တက်ရင်းတို့ပေါ့နော်တင်းစီရမြတဲ့လက်နဲ့ကိုကြည့်ရင်သိပါတယ်ကျွန်တော်တို့ဒီလေရင်ပြည့်လက်နဲ့ဇက်ဖြူယူဒီဟာဝစ်စာတွေတိမ့်နိုင်တယ်ဆိုတာကချင်းပြည်နယ်မှာတော့ပထမဆုံးပါပဲ CB နဲ့မဟာမိတ်ကြီးပဲတိမ့်နိုင်တာပေါ့နော်ချင်းပြည်နယ်မှာဖြစ်နေတဲ့ပေါ့နော်စည်ရေးပฏิပက္ခတွေအတွင်းမှာဒီချင်းလူမျိုးစုလက်နက်ကိုင်အချင်းချင်းကြားပေါ့နော်သွေးစည်းညင်ညွတ်မှုနဲ့သဘောထားကွဲလွဲမှုအခြေအနေတွေပေါ့နော်အကြမ်းမြင်ဘလို့များရှိနေလဲဘလို့များခြုံငုံသုံးသပ်နိုင်မလဲဒေါ်လာရဲ့အဖွဲ့အချင်းချင်းဆိုပေမဲ့ဒေါ်လာရဲ့တကယ်လက်တွေ့ကြကြလုပ်နေတဲ့အဖွဲ့နဲ့ဟိုတော်လှန်ရေးမလို့ပဲနဲ့အဲကိုယ့်ရဲ့အာနာဒီမြေရေးဩဇာတီတန်ရေးဟိုတော်လှန်ရေးအဖွဲ့တခုအင်အားကြီးလာမှာတော်လှန်ရေးလုပ်တဲ့အဖွဲ့ကိုဟိုနှောက်ရက်တဲ့သဘောမျိုးဒီဟိုဖြက်လို့ဖြစ်စီလိုက်လံလှုပ်ဆောင်ချင်းကြောင့်ပေါ့နော်ဟိုချင်းလက်နဲ့ကိုင်နေကြတော်လှန်ရေးအဖွဲ့တွေကြအဲ့လိုမျိုးပြိပက်ခါတွေဖြစ်လာတယ်လို့အကြံပြင်းကြီးနဲ့ချက်ကြောင့်လို့ယူဆလို့ရပါတယ်ခင်ဗျဟုတ်ကဲ့စစောကကိုပြောတဲ့အထက်မှာဆိုရင်ဒါချင်းမျိုးသားတက်မတော် CNA ဘက်ကပေါ့နော်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့ဒီဟိုချင်းပြည်နယ်အတွင်းပေါ့နော်တိုက်ခိုက်နေတာမျိုးတွေရှိတယ်ဆိုတော့ဘယ်ဖွဲ့တွေကိုတိုက်ခိုက်နေတာလဲအကိုတို့ရောဒီစစ်ကောင်စီနဲ့သူတို့ပူးပေါင်းပါတယ်ဆိုတဲ့ဟာမျိုးဘလို့တက်တည်တာရကတွေဘလို့များရှိလဲဒီမတူပီမျိုးသိန်းစစ်စီရေးမှာဒီစစ်ကောင်စီနဲ့ဒီဟို CNF CNAဥဆောင်တဲ့အဖွဲ့ကပေါ့နော် CNA ဥဆောင်တဲ့ဖွဲ့ပေါ့လေစစ်ရေးမှာတော့သူတို့ဥဆောင်တဲ့အဖွဲ့တွေနဲ့ဒီမတူပီပြူဟာပေါ့မတူပီပြူဟာမူအဲဒီဟာနဲ့သူတို့ချိတ်ဆက်ထားတယ်ဆိုတော့ဟိုကနဦးတော့ကျွန်တော်တို့အနေနဲ့ရှေတန်းရဲဘော်တွေကဟိုအိုက်ဂိုနီမှာကြားဖြတ်အတန်ဖမ်းရတဲ့အချိန်မှာအိုက်ဂိုနီမှာကြားရတယ်ဆိုတာကျွန်တော်တို့ရဲ့ကနဦးတဲလွန်စာတွေပေါ့လေစကားစအလေးဝင်လာတဲ့အပေါ်မူရဲ့ဝန်ခံချက်နဲ့တကွာပေါ့နော်နောက်ထပ်တက်တီတက်ကတွေကြားအဲ့နဲ့ပတ်သက်မှကျွန်တော်တို့ဟိုလိုင်းပေါ်ပေါ့လေတင်ထားလည်းရှိပါတယ်ရှေ့ဆက်ပြီးလဲဒီဒီအလေးဝင်လာတဲ့ဒီ CNA နဲ့တောက်လျှောက်ဆက်သွယ်ခဲ့ပါတယ်ဆိုတော့ဘုံမူရဲ့ဟိုမီဒီယာနဲ့ပေးတွေ့ပြီးမှာပေါ့နော်အင်တာဗျူးဖို့ရှိတယ်နောက်ထပ်ခိုင်လုံနဲ့ကျွန်တော်တို့မနေ့တနေ့ကပဲပြန်ဖမ်းမိရတဲ့ဒီအလေးဝင်လာတဲ့ဒီမတူပီပြူဟာနဲ့လင်းဝင်လာတဲ့သာကဆာအရာရှိဒီကနဲ့တစ်စင်ပေါ့နော်နောက်ထပ်ဘူခိုင်လုံးနဲ့အဲဘူတက်တေများများရဖို့တော့ရှိပါတယ်ခင်ဗျ။ရှင်းပြနယ်ကဒီတော်လန်ကြီးပေါ့နော်ဆရာနာရှင်ဆန့်ကျင်ကြီးမှဆိုရင်လဲပေါ့နော်ဒီအရခတ်တက်တော် AA ကိုဟိုမလိုလားတဲ့ပေါ့နော်ချင်းဖွဲ့စည်းတွေရှိတယ်လို့ AA ကိုပေါ့နော်ဒါမဟာမိတ်တပေါ်မျိုးလက်တွဲပြီးတော့စစ်စင်ကြီးတွေအောင်အောင်မြင်မြင်ဖော်ဆောင်မယ်ဆိုတော့အကိုတို့ဒီချင်းညီနောင်အဖွဲ့လိုမျိုးအဖွဲ့မျိုးတွေလည်းရှိတယ်ပေါ့နော်ဒီလိုနှစ်ဖက်သဘောထားကွဲလွဲနေတာကရောဘာကြောင့်များကျွန်တော်တို့ဒီချင်းညီနောင်နဲ့ CB နဲ့ CC ကိုအကြံပြင်းခွဲလိုက်မယ်ဆိုရင်စစ်အာဏာရှင်ကိုတကယ်ဖြုတ်ချခြင်းနဲ့အဖွဲ့နဲ့ဟိုစစ်အာဏာရှင်ကိုဖြုတ်ချဖို့ဦးစားမပေးတကယ်မဖြုတ်ချဘဲနဲ့ကိုယ့်အနေကိုတိဆောက်ရေးဒေတာအတွင်းဒီ manipulate လုပ်ရေးကိုပဲဦးစားပေးခြင်းနဲ့အဖွဲ့နှစ်ဖွဲ့ကွဲကြရလို့အကြံပြင်းပြောလို့ရပါတယ်။ဟိုကျွန်တော်တို့ကြတော့စစ်အာဏာရှင်ဖြုတ်ချဖို့အတွက်မြစ်တီတော်လှန်ရေးအဖွဲ့နဲ့မဆိုလက်တွဲပူးပေါင်းသွားမယ်လို့ကျွန်တော်တို့ဆုံးဖြတ်ထားတယ်ခံယူထားတယ်။၃နှစ်
နိဗ္ဗာန်ကာလအတွင်းမှာကျွန်တော်တို့ကဟိုဘယ်လိုပြောမလဲမြောက်တိတ်ကိုင်းလွတ်သဘောမျိုးဝေလီလီနဲ့ဟိုမထိမရောက်တော်လှန်ရေးတွေလုပ်ခဲ့ကြပြီးပြီဒါတွေကိုကျွန်တော်တို့စိတ်ပျက်တယ်အားမရဘူးဟိုဒီပုံစံနဲ့ရှေ့ဆက်သွားလို့မရဘူးဆိုတော့ကျွန်တော်တို့အကုန်လုံးလက်ခံတယ်ဆိုတဲ့အတွက်ကြောင့်အပြည်သူကိုဟိုအပြည်သူကိုညာစားတာမျိုးဟိုညှော်လင့်ချက်အမှားတွေပေးတာမျိုးဟိုမက်လုံးနေပေးတာမျိုးမှာအထက်ပတ်ပြီးမှဟိုကျုပ်ရှည်ရှည်လှန်ထားတာတော်လှန်မျိုးမျိုးကျွန်တော်တို့မလုပ်ချင်ဘူးတကယ်လို့တကြကြတော်လှန်မယ်တကယ်လို့ကြကြကြတော်လှန်နေတဲ့အပြည်သူအဖွဲ့အစည်းမျိုးဆိုကျွန်တော်တို့ပူးပေါင်းမယ်ပြီးတော့လက်ရှိကျွန်တော်တို့အဲ့ဒါကြောင့်ပဲကျွန်တော်တို့ဒီအရက်ခတ်တက်တော်နဲ့ကျွန်တော်တို့ပူးပေါင်းဖြစ်တယ်လက်တွေ့ကြကြပဲဟိုသူတို့နေတဲ့ပူးပေါင်းတဲ့အချိန်မှာပြောတဲ့အတိုင်းလုပ်တယ်သူလုပ်တဲ့အတိုင်းပြောတယ်ဆိုတော့ဟိုတကယ်လက်တွေ့ကြကြအလုံးနဲ့တက်တည်ပြတဲ့ဖွဲ့တွေဆိုတော့ကျွန်တော်တို့ဟိုပူးပေါင်းတယ်ဟိုပလက်ဝါကြီးနဲ့ပတ်သက်လို့တော့ဟိုကျွန်တော်တို့အနေနဲ့ဟိုဘယ်လိုပြောမလဲဟိုလက်ရှိကာလမှာဆွေးနွေးစရာတော့မဟုတ်သေးဘူးဟိုဒါပေမဲ့ကျွန်တော်တို့ဆွေးနွေးထားတာရှိပါတယ်ဆိုတော့ဟိုနောက်နောက်ကိုလည်းပဲအချင်းပြည်သူအားလုံးအရှင်းရှင်းပြောရင်မြန်မာတိုင်းနိုင်ငံလုံးအချင်းပြည်သူအားလုံးဟိုလက်ခံနိုင်တဲ့ဟိုအခင်ချင်းမျိုးနဲ့ပေါ့နော်အဲ့လိုမျိုးနဲ့ပဲကျွန်တော်တို့ပလက်ဝါကြီးကိုဆွေးနွေးတန်ပင်ဆုံးဖြတ်သွားမှာပါရှေ့ဆက်ကဒီနှစ်အတွင်းပေါ့နော်ဟိုအကိုတို့ချင်းကြီးနောင်မဟာမိတ်အဖွဲ့တွေအနေနဲ့ပေါ့နော်စကန်သိမ်းမျိုးသိမ်းတိုက်ပွဲတွေချင်းပြည်နယ်ရဲ့ဘယ်နေရာတွေမှာရှိအောင်မလဲ2024မှာပေါ့နော်2024တွင်စစ်ကောင်စီကင်းစင်ချင်းပြည်တခွင်ဆိုတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့တွေးကြော်ထားတာရှိတယ်အ ਨੇ ဆုံးစစ်နေနေတော့ဒီ2024တွင်မှာညီနောင်နေရဲ့လှုပ်ရှားနေနေထိန်းချုပ်နေနေဒေသမှာတော့စစ်ကောင်စီကင်းစင်တော့အောင်တော့ဒါပထမအစ်အနေနဲ့ပေါ့နော်ဒီပြည်နယ်လုံးအတိုင်းအတာတွေလုံးမှကျင်းစင်ကြတာမဟုတ်ရင်တော့မှအဲ့ဒီဟောမှာတော့ကျွန်တော်တို့အဲ့ဒါနဲ့စလိမ့်မယ်အဲ့ဒါနဲ့တက်စစ်ပေါ့နော်ဒီပြည်နယ်လုံးစစ်ကောင်စီကျင်းစင်သွားအောင်တော့ကျွန်တော်တို့ဝိုင်းဝန်းစူးစမ်းချက်ပို့ရှိမှာပါခင်ဗျနေနောင်နေနဲ့ဆိုရင်မင်းတပ်မြို့ပေါ်တစ်ခုထဲပဲကျန်တော့မယ်ပေါ့နော်ကမ်ပလက်ဆိုလဲကမ်ပလက်မြို့ပေါ်တစ်ခုပဲကျန်မယ်မင်းတပ်ကမ်ပလက်ပြီးတော့ဒီဖလမ်မြို့ပေါ်တစ်ခုကျန်မယ်တိတိမြို့ပေါ်ကျန်မယ်ဟုတ်ကဲ့ကိုဟိုအဲ့လိုပေါ့နော်အကိုတို့ဆိုရင်ဒါအေးအေးလို့ပေါ့နော်ဒီတခြားမျိုးနွယ်စုတပ်ဖွဲ့တွေနဲ့တောင်နှစ်ဖက်ညှိနှိုင်းပြီးတော့ဟိုဆောင်ရွက်နိုင်နေတယ်ဒီချင်းညှိနှောင်မဟာမိတ်အဖွဲ့တွေအနေနဲ့ပေါ့နော်အဲဒီလိုရှိနေရကြတယ်ပေါ့နော်ဒီနှစ်ပေါင်း30လောက်ခရဲကအရင်ခရဲကရှိခဲ့တဲ့ချင်းမျိုးသားတပ်မတော်နဲ့ကြတော့ပေါ့နော်ချင်းညှိနှောင်မဟာမိတ်အဖွဲ့တွေဘာကြောင့်ပူးပေါင်းဆောင်ရွက်ဖို့အခက်အခဲတွေများဖြစ်နေရလဲရှင်တော်လှန်ရေးတကယ်လုပ်နေတဲ့ချင်းတော်လှန်ရေးအဖွဲ့တွေဂျုံနေရတာကကျွန်တော်တို့ဖြတ်လေးဖြတ်လို့တာစကားစတင်မှာကပဲနဲ့ဒီ CNF CNE ကပါလုံးဝတောက်လျှောက်လက်နဲ့လမ်းကြောင်းရိတ်ခါလမ်းကြောင်းဟိုဒေါ်လှန်ကြီးလမ်းကြောင်းနဲ့အကုန်လုံးကိုဖြတ်လေးဖြတ်လို့တာတွေတနေ့လုံးပေါ့နော်တောက်လျှောက်ကြုံခဲ့ရတယ်ပေါ့လေကျွန်တော်တို့အနေနဲ့ဆိုစာတော့က KN Asia လက်နဲ့ဝယ်ချင်တယ်တောက်လျှောက်လိုက်ဖြတ်တယ်ပေါ့နော်ဟို NUG ချက်လက်နဲ့ဝယ်ချင်တယ်လုံးဝမရအောင်လုပ်တယ်ပေါ့လေဆိုတော့အဲ့လိုမျိုးအဖြစ်အပျက်မျိုးမျိုးတွေဟိုဒီ၃နှစ်တာကာလတုန်းကကြုံပြီးတဲ့နောက်ပိုင်းပေါ့နော်အခုလိုမျိုးပူပေါင်းလို့မရတဲ့အခြေအနေမျိုးဖြစ်သွားတာပါ CNA ကပေါ့နော်ဥဆောင်ပြီးတော့ဖွဲ့လိုက်တဲ့ချင်းပြည်အစိုးရအပေါ်ဟိုချင်းညိနောင်ဖွဲ့ရပေါ့နော်ဟိုဘာကြောင့်လက်မခံကျန်တာလဲချင်းပြည်နယ်မှာဟို CN ချင်းမျိုးသားတက်မတော်ပေါ့နော် CNA တာလင်တခုတည်းသောတက်မတော်ဖြစ်ရမည်ဆိုတဲ့အခြေအနေမျိုးဆိုရင်ဒီ၃နှစ်တာကာလတုန်းမှာ CDF ဒီ18ဖွဲ့19ဖွဲ့20ဖွဲ့လောက်ပေါ်လာပြီးမှအသက်သွေးချွေးပုံများစွာနဲ့တိုက်ပွဲဝင်ခဲ့ကြတာလေဟို DCDF ဒီတော်တော်များများဒီ CNF CNA ရဲ့အခုအညီနဲ့ဖွဲ့စည်းရလဲမဟုတ်ဘူးဟို CNF CN ရဲ့ training တော်လကောင်းလက်နဲ့ခရံပန်ပူးဖြစ်တော်လကောင်းမဖြစ်ဘူးမဖြစ်ကြဘူးပေါ့လေမရှိကြဘူးပေါ့လေအဲ့လိုမျိုးနဲ့ကိုနေကိုဟာနဲ့ရုံးကန်လာတဲ့ဖွဲ့တွေအကုန်လုံးကိုပြန်ဆူစီမှာသူ့အုပ်ထဲပြန်ထည့်ချင်တဲ့ပုံစံတွေပေါ့လေဟိုအချင်းချင်းပြန်လှန်လေးစားမှုတန်ဖိုးထားမှုတော်လှန်ရေးတမိုင်းကိုဟိုလေးစားမှုမရှိတဲ့အချင်းချင်းကြီးကိုချင်းချင်းပေါ့လေအဲ့လိုမျိုးအခြေအနေတွေပေါ့ဟိုချုပ်ပြီးတော့ပြောရမယ်ဆိုရင်ပေါ့နော်ဒီဟိုချင်းပြည်အစိုးရအဖွဲ့ပေါ့ပေါ့နော်အခုဖွဲ့စည်းထားတဲ့ February လမှာဖွဲ့စည်းထားတဲ့ချင်းပြည်အစိုးရအဖွဲ့ပေါ့ဒါဟိုချင်းလူတို့ရဲ့ထောက်ခံမှုရာခိုင်နှုန်းချင်းလက်ကင်ချင်းလက်နက်ကင်ဖွဲ့စည်းရဲ့ထောက်ခံမှုရာခိုင်နှုန်းဆိုဘယ်လောက်အတိုင်းတာလို့အခုတို့မှန်းမိလဲပြောရခက်တယ်ခင်ဗျစီချင်းလက်ကောင်ဆိုထောက်ခံတယ်လို့လည်းများပါတယ်ဟိုတကယ်လက်တွေ့မြင်ပြင်ပါလေCPU ထောက်ခံတယ်လို့လည်းများပါတယ်တော်တော်များပါတယ်အဲ့လိုဆိုတော့ဟိုတဖက်တည်းမှာလည်းပဲ CP လည်းထောက်ခံ CC လည်းထောက်ခံဆိုတဲ့ chance ကိုခွာထိုင်ထောက်ခံတယ်လို့လည်းအများကြီးရှိပါတယ်။ဟိုပြီးတော့လည်း CC မှ CP မှဘာမှမသိပဲနဲ့တောတဲ့တောင်ထဲမှာဘာအင်တာနက်မှမရဘာနိုင်ငံမှမသိပဲနဲ့ကိုယ်စားဝတ်နေရပဲရုန်းကန်နေတဲ့ချင်းပြည်သူလည်းအများကြီးရှိပါတယ်။ဒါချင်းပြည်တစ်ပြည်နယ်လုံးအတိုင်းတာအနေနဲ့အင်တာနက် online ဒီဖုန်း line နဲ့အကုန်လုံးဖြတ်တော့ခံရတာ ਉਹ ဆိုတော့ဟိုအထူးကြပြောဖို့ကကြတော့ဟိုကျွန်တော်အနေနဲ့ဟိုကျွန်တော်အနေနဲ့အဲဒီလောက်ထောက်ခံမှုရှိပါတယ်ဆိုရင်တော့ပိုပြီးမှတော့ဖက်လက်ရဟိုကိုဖက်ကိုရဲ့တို့လို့ပြောတို့လို့ကြာမှာစိုးပါတယ်
ကျွန်တော်အနေနဲ့သုံးသပ်တာတော့ဒီဘလိုပဲကွဲပြဲကွဲပြဲအဲစစ်အာဏာရှင်စနစ်ချုပ်ငြိမ်းဖို့ဒီအကြမ်းဖက်ဆက်ကဆပြုတ်ကျသွားဖို့တော့ပြည်သူတွေအကုန်လုံးလိုလားပါတယ်ဆိုတော့အကြမ်းဖက်ဆက်ကဆပြုတ်ကျသွားဖို့ကိုမျိုးကိုလွတ်မြောက်အောင်တကယ်လုပ်နိုင်တဲ့အဖွဲ့တွေကိုတော့ပြည်သူတွေတဖြည်းဖြည်းနဲ့အနေနဲ့များပိုးပြီးထောက်ခံလာမယ်လို့တော့ပြောချင်ပါတယ်ခင်ဗျ